မိသားစုဆိုတာတယောက်ရှိရောက်ဖို့တယောက်နောက်ဆိုရတယ်တစ်ခိုင်းတစ်ခိုင်းထိုးထွက်ဖို့တစ်ခိုင်းတစ်ခိုင်းခုတ်ခံရတယ်မိသားစုတစ်ချင်းဟာအတက်ဆင်းရှိတယ်တန်သုံးမိတယ်မိသားစုဆိုတာလူ6ယောက်ရှိလဲ6ယောက်လက်10ချောင်းချီလက်10ချောင်းခိခတောင်းဆိုတဲ့အတိုင်းလှုပ်ရှားရတယ်အိမ်ရှိလဲအကုန်လဲကျသွားတယ်ငါ့ဖေနေရာကငါညီလေးဝင်ခဲ့တယ်ရိုင်းနေသွားတဲ့ငါမိရဲ့နေရာကငါညီမလေးဝင်ခဲ့တယ်မိသားစုကိုငါမမြင်ခဲ့ဘူးငါတွေးခေါ်ကသားသမီးဆိုတာတိကျကျင်တယ်ရတဲ့ဘဝတစ်ခုငါကလမ်းပေါ်မှာကြီးပြင်းခဲ့လို့လမ်းနဲ့ထွေးထားတော်ဆက်တယ်လို့ထင်တယ်ငါမိသားစုမှာငါဟာမလင်းနဲ့မိငါမိသားစုမှာငါဟာမလုံခြုံတဲ့ထင်ငါချိုးကိုတိခတ်လိုက်တိုင်းအတန်ကြောင်ထွက်တယ်ငါမိသားစုမှာမူးယိုပေါက်လေးတစ်ပေါက်ရှိနေတယ်ဆိုရင်ငါပဲဖြစ်မှာငါမိသားစုမှာကြံကင်းတစ်ပေါက်ကျိုးပဲနေတယ်ဆိုရင်လေငါပဲဖြစ်မှာမအောင်မြင်တဲ့ဘောလုံးအသင်းဟာငါမိသားစုပဲမဝင်တဲ့ကိုးတွေကငါသွင်းခဲ့တာဆိုင်ဝင်မြင့်